PUBG Mobile ထွက်ရှိလာတဲ့သက်တမ်းတစ်လျှောက် S12K ရဲ့ upgrade version skinကိုကြည့်မယ်ဆိုရင်တခါမှတွေ့မြင်ခဲ့ရတာမျိုးမရှိပါဘူးဗျာ။ S12K ရဲ့ upgrade version skin တွေ့မြင်ရပြီဖြစ်ပါတယ်။ ငွေကျွန်တော်အနေနဲ့ grade ထဲဝင်လိုက်ပါဒီမှာကြည့်မယ်ဆိုရင် double lucky treasure ဆိုပြီးမှပေါ့ဗျာ S12K ရဲ့ upgrade version skin ထွက်ရှိလို့လာဟိုပဲဖြစ်ပါတယ်ဗျာ။ ဒီ skin နဲ့ပတ်သက်ပြီးပြောရမယ်ဆိုရင် level 5 ကိုတွေ့မြင်ရမှာဖြစ်ပါတယ်။ ဒါတော့ကျွန်တော် basic form ပေါ့ဗျာကြီးကြီးပါမစိုးလို့ပြောလို့ရပါတယ်ဒါတော့ကျွန်တော်တို့ရဲ့ special effect ပေါ့ဗျာနောက်တစ်ခုကျွန်တော် final form နဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့ဒီအနေထားတွေ့မြင်ရမှာဖြစ်ပါတယ်ဒီမှာတကယ်ကျွန်တော်တို့ S12K ကိုင်းဖြစ်တဲ့နောက်တစ်ခါ UC 3 မျိုးမှလည်းဖောက်နိုင်နေဆိုရင်တော့ဒီ skin ကမစိုးလို့ပြောလို့ရပါတယ်ဗျာ level 5 ကိုပဲတွေ့မြင်ရတာဖြစ်ပါတယ် elimination broadcast ကလည်းကျွန်တော်လာတာဖြစ်ပါတယ်ဒီ kill message ကိုကြီးကြီးပါ ကျွန်တော်ကတော့ကြိုက်တာပဲဖြစ်ပါတယ်ဗျအနီအောင်ကျော် hit effect လည်းပါတော့တော်တော်လေးကိုမိုက်တယ်လို့ပြောလို့ရပါတယ်ဗျဒီမှာကျွန်တော်ကြည့်ရမယ်ဆိုရင်3ရမယ့် material လေးကလည်းအဲ့လောက်ကြီးတော့မများပါဘူးဗျဒီမှာတစ်ချောင်း3ရပါမယ်ဒီမှာတစ်ချောင်း2ချောင်းလေးချောင်း3ချောင်း9ချောင်းလေးချောင်း3ချောင်းခေါ9ချောင်းကျော်သုံးလိုက်တယ်ဆိုရင်တော့ level 5 တိတကယ်ကျွန်တော်တင်လို့ရဟိုက်ပဲဖြစ်ပါတယ်ဗျဒါပေမဲ့ S12K ကိုင်ပြီးမှပေါ့ဗျ UC 3 နိုင်မှသာကျွန်တော်အဆင်ပြေမှာဖြစ်ပါတယ် ဒီ event ရဲ့အချိန်ကိုပြောရမယ်ဆိုရင်တော့ 29/5 လကနေ 26 လအထိသွားမှာဖြစ်ပါတယ် question mark မှာနေလိုက်မယ်ဆိုတော့ဒီ event နဲ့ပတ်သက်ပြီး CMC ကနေဖော်ပြပေးထားတာရှိပါတယ်ဗျဒီမှာတကယ်ကျွန်တော်အနေနဲ့တခါလဲမယ်ဆိုတော့ကျွန်တော်စီမှာ discount voucher ရှိတာဖြစ်ပါတယ် 10 UC ကျတင်မှာဖြစ်ပါတယ် okay ဆိုတော့ကျွန်တော်လုပ်လိုက်ပါတယ်ဗျဒီမှာချိန်မယ်ဆိုရင်အကုန်လုံးတခါလဲလဲမယ်ဆိုရင်ပေါ့ဗျ 165 UC ကျတင်မှာဖြစ်ပါတယ် UC ပမာဏကလည်းပေါ့ဗျတဖြည်းဖြည်းတက်သွားမှာပဲဖြစ်ပါတယ်ဗျ ဒီမှာကြည့်ရမယ်ဆိုရင် 15 နဲ့ပေါ့ဗျာကျွန်တော်တစ်ချက်လောက်ပြန်လဲလိုက်အောင်ဗျဘာမှကျွန်တော်ကောင်းကောင်းရရှိတာမျိုးတော့မရှိပါဘူးကျွန်တော် 150 spin လုပ်လိုက်ပါရင်ဗျဒီမှာကြည့်ရမယ်ဆိုရင် okay outfit ကိုကျွန်တော်ရရှိသွားပြီဖြစ်ပါတယ်ချေးချေးပါဒီ outfit ပေါ့ဗျာရရှိပြီးသား item တော့တကယ်ကျွန်တော်ပြန်ပြီးရရှိမှာမဟုတ်ပါဘူးအမှန်ကြီးပြသွားမှာဖြစ်ပါတယ်တခြား item တွေရရှိမှာပေါ့ဗျာဒီမှာတကယ်ကျွန်တော်အစပိုင်းမှာကန်ကောင်းနေဆိုရင်တော့ပေါ့ဗျာဒီရက်ကျွန်တော် upgrade ရတဲ့ကျွန်တော် S12K skin ကိုပေါင်းနိုင်တာဖြစ်ပါတယ်တိုင်းမဲ့လည်းအဲ့လိုကန်ကောင်းမှုဆိုတာလည်းအခွင့်အလမ်းတော်တော်လေးကိုနည်းတာဖြစ်ပါတယ် PUBG Mobile ဘက်ကနေပေါ့ဗျာတခြားဥပမာပြောရမယ်ဆိုရင်ဒီ head gear တို့ဘာလို့အရင်ဆုံးပေးပါလိမ့်မယ်ဒီမှာကျွန်တော် reward တင်တဲ့ပတ်သက်ပြီးပြောရမယ်ဆိုရင်ဒီ outfit တို့ head gear တို့ကျွန်တော် poise skin တို့နောက်တစ်ခုကပေါ့ဗျာဒီမှာကြည့်မယ်ဆိုရင် head gear တွေဘာတွေ့မြင်ရတာမျိုးရှိပါတယ် outfit တို့ smoke grenade skin တို့ပေါ့ဗျာ PUBG Mobile ဘက်ကနေအစပိုင်းမှာကြည့်ရမယ်ဆိုရင်ဒီ smoke grenade skin တို့တခြားကျွန်တော်ဒီ item ပေါ့ဗျာနောက်ကျမှကျွန်တော်ဒီ outfit တို့လာပြီးမှပေါ့ဗျာနောက်ဆုံးကျမှဒီ S12K skin ကိုလည်းပေးနိုင်ခြင်းရှိတာပဲဖြစ်ပါတယ်ဗျဒါတော့ကျွန်တော်တယောက်နဲ့တယောက်ကျွန်တော်ကန်လည်းရှိသေးတာပေါ့ဗျာအများအားဖြင့်တော့ PUBG Mobile ဘက်ကနေတခြားကျွန်တော် item အသေးလေးတွေပေးပြီးမှနောက်ဆုံးကျမှပေါ့ဗျာဒီကကျွန်တော် upgrade level skin ကိုပေးနိုင်ခြင်းများတာပဲဖြစ်ပါတယ်ဗျတကယ်ကျွန်တော် UC 3 နိုင်နေဆိုရင်တော့ဖောက်ပါမစိုးပါဘူးဒီမှာကြည့်ရမယ်ဆိုရင် upgrade လုပ်ရမယ့် material လေးကလည်းအလောက်ကြီးမများတော့ပေါ့ဗျာဒီမှာကြည့်ရမယ်ဆိုရင်မစိုးလို့ပြောလို့ရပါတယ်ဗျ okay အပေါ်မှာကြည့်မယ်ဆိုရင်တော့ coupon တစ်ခုရရှိသွားပြီဖြစ်ပါတယ်အပေါ်က box မှာနေလိုက်မယ်ဆိုရင်ပေါ့ဗျာချေးချေးပါရွှေရောင်ပဲဝတ်တစ်ခုရရှိသွားပြီပဲဖြစ်ပါတယ်ဗျဒီလိုပုံစံပေါ့ဗျာတကယ်ကျွန်တော် spin လုပ်ချင်တယ်ဆိုတော့ spin လုပ်လို့ရတာပဲဖြစ်ပါတယ်ဗျချေးချေးပါဒီမှာကြည့်မယ်ဆိုရင်ဘာမှရရှိတာမျိုးမရှိပါဘူးဗျကျွန်တော်ထပ်တစ်ခါသွားကြည့်အောင်ဗျ voucher ရှိနေတာဖြစ်ပါတယ် 0 ပဲကျတင်မှာဖြစ်ပါတယ် okay ဒီမှာကြည့်ရမယ်ဆိုရင်တော့ဒါလည်းကျွန်တော် 10 UC ကျတင်မှာဖြစ်ပါတယ် okay ဆိုတော့ကျွန်တော်လုပ်လိုက်ပါမယ် scrap တစ်ခုရရှိသွားပြီပဲဖြစ်ပါတယ်ဗျဒီလိုပုံစံပေါ့ဗျာတကယ်ကျွန်တော်စီမှာ voucher ရှိတယ်ဆိုတော့ဒီ discount voucher နဲ့သွားလို့ရတာဖြစ်ပါတယ်ပြဿနာမရှိပါဘူးဗျ ကျွန်တော်ကတော့ UC လက်ကျော်အလောက်ကြီးမရှိပါဘူးဒါကြောင့်ပေါ့ဗျာကျွန်တော်ကတော့မဖောက်တော့ပါဘူးဗျာ okay ဒါဆိုတကယ်ရှင်အားလုံးအနေနဲ့ပေါ့ဗျာဒီကျွန်တော် double lucky treasure event နဲ့ပတ်သက်ပြီးမှကျွန်တော်နားလေသဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာဒါဆိုရင်ကျွန်တော်လက်ရှိဒီ video လေးကတော့ဒီလောက်ပါပဲဗျာတကယ်ရှင်အားလုံးအနေနဲ့ဒီ video လေးကိုလည်းတက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာအခုလို video ကြည့်ရှုပေးတဲ့တကယ်ရှင်အားလုံးကိုလည်းကျွန်တော်အထူးပင်ကျေးဇူးတင်ရှိပါတယ်ဗျာ